မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ2ရက်နေ့ရက်ညနေခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မို့မို့ပါရှင်။ကချင်ပြည်နယ်တဲကစော့လော်မြို့နဲ့အတန်းဖတ်စစ်ရှုံးကောင်စီတပ်စခန်းအားလုံးကို KIA ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့တွေကတင်ပိုက်လိုက်ပါပြီရှင်။ဒါကြောင့်မို့တော်လန်ရေးတပ်တွေထိန်းချုပ်ထားတဲ့မြို့ပေါင်း81မြို့ထိရှိလာပါတယ်။မင်းတပ်မြို့မှာစစ်ရှုံးကောင်စီတပ်ကပြည်သူနေအိမ်တွေကိုမီးတင်ရှို့နေပြီးမီးငြိမ်းဖို့လာတဲ့ပြည်သူတွေကိုလိုက်လံပစ်ခတ်နေပါတယ်ရှင်။ဟာခါမှာတကောင်စီရင်ကောက်တဲ့အဖွဲတိုက်ခိုက်ခံရတယ်လို့သိရပါတယ်ရှင်။ဒီသတင်းနေနဲ့အတူဒီနေ့ညနေခင်းရဲ့ထူးခြားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်။ပြမဆောင်သတင်းတပုတ်အနေနဲ့ကချင်ပြည်နယ်ချီပွေခရိုင်စော့လော်မြို့ရှိစော့လော်မြို့နယ်စစ်တပ်စခန်းအားလုံးကို KIA ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့တွေကယနေ့မှအပိတ်သက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ကြောင်း KIA သတင်းရင်းမြစ်ကပြောဆိုထားပါတယ်ရှင်။ယနေ့အောက်တိုဘာလ2ရက်နေ့နနက်9:20အချိန်မှာချီပွေခရိုင်စော့လော်မြို့နယ်ရှိစော့လော်မြို့နယ်အတူစစ်ကောင်စီရဲ့တပ်စခန်းပြည်သူ့စစ်စခန်းအပါအဝင်စစ်ကောင်စီတပ်စခန်းအားလုံးကိုတင်ပတ်ရရှိကြောင်းစစ်တပ်ပန်းများဖမ်းဆီးရရှိထားပြီးလက်နက်ခဲယံအများအပြားလည်းတင်ပတ်ရရှိထားကြောင်းသိရပါတယ်ရှင်။စော့လော်မြို့မှာတော့စစ်ခွေကင်းစင်သွားပါပြီးတပ်စခန်းအားလုံးကိုလည်းတင်ပတ်ရရှိထားပါတယ်စစ်ခွေအသေးဆုံးစည်းရင်းနဲ့လက်နက်ခဲယံတွေတော့မရသေးပါဘူးလို့ KIA သတင်းရင်းမြစ်ကပြောထားပါတယ်အလားတူစက်တင်ဘာလ29ရက်နေ့ချီပွေမြို့မှာရှိတဲ့အကြံဖတ်စစ်တပ်တက်ဆွဲထားတဲ့ပြည်သူစစ်စခန်းချီပွေမြို့မှာရဲစခန်းနဲ့လေးမိုင်စုပေါင်းဂိတ်စခန်းနဲ့ဖြူဟာတက်စခန်းကုန်းတို့ကိုတော်လန်ရေးတပ်ဖွဲ့တွေကတိမ့်ပိုက်ထားတယ်လို့သိရပါဗျ။တိုက်ပွဲမှာစစ်ကောင်စီဘက်ကတေဆုံးထိခိုက်မှုတွေရှိသလိုအရာရှိတွေအပါအဝင်စစ်တုပ်ပန်းတွေလည်းဖမ်းဆီးရရှိထားပါဗျ။စစ်ကောင်စီကတော်လန်ရေးတပ်တွေတိမ့်သွားတဲ့မြို့တွေကိုပြန်လဲထိုးစစ်ဆင်တိမ့်ပိုက်မယ်လို့ကြုံဝါနေတဲ့ခြားကမြို့တစ်မြို့ထပ်မံတိမ့်ခံရတာလည်းဖြစ်ပါရဲ့ရှင်။စစ်ရေးနှိပ်လာတဲ့စစ်ကောင်စီဟာနေ့စဉ်နိုင်ငံတော်ဝန်လေချောင်းကနေဘုံကျဲတပ်ဖြတ်မှုတွေကိုတော့တောက်လျှောက်လုပ်ကိုင်နေစေဖြစ်တယ်လို့လည်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်းပြည်နယ်မင်းတပ်မြို့အနောက်ရက်ကွက်ဘရင်နောင်လမ်းခွဲရှိမင်းတပ်မတူပြီးကားလမ်းမကြီးတစ်လျှောက်နေအိမ်များကိုကျမ်းပတ်စစ်ရှုံးကောင်စီတပ်ကမီးရှို့ဖျက်ဆီးနေပြီးမိငိမ့်မှုလာတဲ့ပြည်သူတွေကိုလိုက်လံပစ်ခတ်နေကြောင်းဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။မင်းတပ်မျိုးခလာရ294တပ်ရင်းမှာကျမ်းပတ်စစ်ရှုံးကောင်စီတပ်သားတွေတပ်ရင်းထဲမှာတက်စီများတဲဆောင်လာပြီးမင်းတပ်မတူပြီးကားလမ်းမကြီးတစ်လျှောက်ပြည်သူပိုင်နေအိမ်များကိုတအိမ်တက်စင်မီးရှို့ဖျက်ဆီးနေကြောင်းသိရပါတယ်။မြို့နေပြည်သူတွေကိုကျမ်းပတ်စစ်ရှုံးကောင်စီတပ်သားတွေကတနက်ဖြန်လိုက်လံပစ်ခတ်နေတာကြောင့်မိငိမ့်တက်ဖို့ခက်ခဲနေပါတယ်ရှင်။ကျမ်းပတ်စစ်ရှုံးကောင်စီတပ်သားတွေမီးရှို့ဖျက်ဆီးမှုကြောင့်မီးလောင်နေဆဲဖြစ်ပြီးနေအိမ်40မီးလောင်ပျက်စီးသွားပြီးဒေသခံ HKL မင်းတပ်ကလူမှုကွန်ရက်မှာရေးသားဖော်ပြထားပါတယ်။ကျမ်းပတ်စစ်ရှုံးကောင်စီတပ်ကပြီးခဲ့တဲ့စက်တင်ဘာလအတွင်းမီး6ကြိမ်ရှို့ခဲ့ကြောင်းဒေသတွင်သတင်းမှတ်တမ်းတွေအရသိရပြီး off color 22ရက်နေ့မှစက်တင်ဘာလ29ရက်နေ့အတွင်းကျမ်းပတ်စစ်ရှုံးကောင်စီတပ်သားတွေရဲ့မီးရှို့ဖျက်ဆီးမှုကြောင့်လူနေအိမ်36လုံးမီးလောင်ပျက်ကျခဲ့ကြောင်းCDF မင်းတပ်ကထုတ်ပြန်ထားပါတယ်။ဒါကြောင့်အကြံဖတ်စစ်ရှုံးကောင်စီတပ်သည်မင်းတပ်မျိုးကိုမီးရှို့ဖျက်ဆီးခြင်းအပြင်လေကြောင်းတိုက်ခိုက်မှုများပါဆက်တိုက်ပြုလုပ်ခဲ့ပြီးပြီးခဲ့တဲ့စက်တင်ဘာလနဲ့ off color အတွင်းအကြံဖတ်စစ်ရှုံးကောင်စီတပ်ကမင်းတပ်နယ်ကိုလေကြောင်းတိုက်ခိုက်မှု44ကြိမ်ပြုလုပ်ခဲ့ပြီးပြည်သူတဦးထိခိုက်ဒဏ်ရာရရှိကစာတင်ကြောင်း2ကြောင်းဗောရာဆောင်4ဆောင်ပြည်သူနေအိမ်6လုံးထိခိုက်ပျက်စီးကြောင်း CDF မင်းတပ်ကစက်တင်ဘာလ29ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းပြည်နယ်ဟာခါမြို့မှာအော်တိုဘားလ၁ရက်နေ့ကစစ်ကောင်စီတပ်နဲ့ပူးပေါင်းတပ်ဖွဲ့တွေမြို့ထဲရက်ကွက်တချို့မှာတကောင်စီရင်ကောက်ယူနေချိန်တိုက်ခိုက်ခံရတယ်လို့ဒေသခံတွေက RFA ကိုပြောပါတယ်။ဈေးဟောင်းရက်ကွက်အစိုးရမူချိုကျောင်းနဲ့ရဲစခန်းအနီးကလူနေအိမ်တွေမှာတအိမ်တက်စင်တကောင်စီရင်ကောက်ယူခဲ့တာလို့လုံခြုံရေးရအမည်မဖော်လို့တဲ့ဟာခါဒေသခံတအုပ်က RFA ကိုပြောထားပါတယ်ရှင်။မနေ့ကတကောင်စီရင်စကောက်တာရဲစခန်းနားကရက်ကွက်တီမှာတော့တကောင်စီရင်ကောက်လို့ပြစ်ခတ်တံတွေတော့မနှက်ပိုင်းမှာကြရတယ်။တမျိုးလုံးလို့တော့မကောက်သေးဘူး။သူတို့လုံခြုံတယ်လို့ယူဆတဲ့ရက်ွက်တွေမှာတော့ကောက်တယ်။ဒီတိုက်ခိုက်မှုမှာနှစ်ဖက်လုံးအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပြီးထိခိုက်သေးဆုံးတာမရှိဘူးလို့ဆိုပါတယ်။မနေ့ကတော့လုံခြုံရေးစောက်ပေးနေတဲ့စစ်ကောင်စီတပ်သားတွေကိုပြစ်တာထိခိုက်မှုရှိတာမရှိတာတော့အသေးစိတ်မသိရသေးဘူး။သူတို့ဆက်ပြီးကောက်ယူမှုတွေဆက်လုပ်မယ်ဆိုရင်ကျွန်တော်တို့ဘက်ကတော့တိုက်ခိုက်မှုတွေဆက်လုပ်မှာပါ။CDF အဟာခါတပ်ဖွဲ့ကတကောင်စီရင်ကောက်ယူရမှာပူပေါင်းပါဝင်နေတဲ့ NAM CDF ဝန်ထမ်းတွေကိုပြစ်ခတ်သွားမယ်လို့စက်တင်ဘာလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။ချင်းပြည်နယ်မြို့နယ်ကိုမြို့နယ်ထဲကဟာခါမြို့ပေါ်နဲ့ဖလန်းမြို့လောက်မှာဒါတကောင်စီရင်စကောက်နိုင်တာဖြစ်ပြီး
ကျန်တဲ့မြို့နယ်တွေမှာတော့တကောက်စီရင်ကောက်ယူတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ချင်းလက်နက်ကိုင်တပ်တွေပူးပေါင်းစုဖွဲ့ထားတဲ့ချင်းညီနောင်အဖွဲ့ကလည်းသူတို့လှုပ်ရှားနယ်မြေမှာတကောက်စီရင်ကောက်ရင်အရေးယူမှုနဲ့တိုက်ခိုက်မှုတွေလုပ်မယ်လို့ပြောထားပါတယ်။စစ်ကောင်စီကနိုင်ငံတော်ဝန်တကောက်စီရင်ကောက်ယူမှုကိုအော်တိုဘာလ၁ရက်နေ့ကစလို့လုံခြုံရေးတင်းကျပ်ပြီးကောက်ယူနေပါတယ်ရှင်။ဒီကနေ့ညနေခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆက်အာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။နိုင်ငံတော်ကိုသူစစ်ချမ်းကြီး